အရန်ဝန်တာပေါ့ဘာလို့လဲဆိုတော့ကိုလိမ့်မိလိုက်တဲ့ miss လေးเนาะတကဘာလုံးမှာပြိုင်ပွဲနိုင်ငံပေါင်း80ကျော်မှာပြိုင်နေတဲ့ထဲမှာ first runner အရာဆိုတော့ဘာပဲဖြစ်ဖြစ်တူတူကိုပေါ့เนาะ maker ဆရာတိုင်းတော့ဟိုဝန်တာပီတီရောဖြစ်ကြတာပေါ့เนาะဟုတ်အော်ဝိုင်းကဒီပွဲစတဲ့ရာနဲ့ဟို national costume မပြိုင်ခင်ကြီးပေါ့နော်အဲ့ဒီတောက်လျှောက်လင်းခဲ့ရဟုတ်အာအကြိုက်ဆုံးကတော့စက်စမီအာအရန်စက်စမီကအရန်ကြိုက်တယ်နင်းကြီးကစူးစမ်းအားထုတ်မှုကလုံးဝအမှန်ခံမှာပဲဝိုင်းတွေ့ပူတဲ့လူတွေတိုင်းမှာနင်းကြီးကတကယ်စူးစမ်းတဲ့လူအာသူအခုရရဲ့ဆုနဲ့လည်းတကယ်ထိုက်တန်တယ်လို့ထင်တယ်အရန်ဝန်တာပေါ့ဘာလို့လဲဆိုတော့ကိုလိမ့်မိလိုက်တဲ့ miss လေးเนาะတကယ်ပါလုံးမှာပြိုင်ပွဲနိုင်ငံပေါင်း80ကျော်မှာပြိုင်နေတဲ့ထဲမှာ first runner အရာဆိုတော့ဘာပဲဖြစ်ဖြစ်တူတူကိုပေါ့เนาะ maker ဆရာတိုင်းတော့ဟိုဝန်တာပီတီရောဖြစ်ကြတာပေါ့เนาะဟုတ်အာနင်းနင်းနဲ့စုံတာတော်တော်ကြပြီ maybe နှစ်သုံးနှစ်လာတော့ရှိပြီတင်တယ်သူနဲ့ဝိုင်းနဲ့စဆုံတာကအဲ့လို TVC commercial လေးတစ်ခုမှစဆုံတာအဲ့တော့သူဝိုင်းလာကန်းတဲ့ဝိုင်းကိုတိညာကြပြီအာဟိုကသူတတိထားမိရဟိုပါကန်နီတူစာမိတ်ကပ်လိုက်တဲ့အခါစတတိထားမိရသူကပုံလေးလာပြအဲ့လိုလေးပေါ့နော်အဲ့လိုလေးလွတ်လေးသူအရန်စိုက်ပါတယ်ပေါ့သူပြိုင်ပွဲတွေဝင်ပြန်တယ်ဆိုလို့ရှင်လည်းသူ့ကိုလိုင်းပေးပါလို့အဲ့လိုကန်လန်းတာပေါ့နော်အဲ့ဒါနဲ့အဲ့လိုစိတ်ဆက်မိသွားကြပေါ့အာတိုင်မင်းပြင်စင်တာအများကြီးပဲနော်ဝိုင်းတို့ဒီတူပွဲမသွားခင်မှာဝိုင်းတို့ဒီမှာရန်ကုန်မှာဖိုတိုရှူတွေတော်တော်များလို့ဖြစ်သေးရဲ့အာဖိုတိုရှူတွေလုပ်တယ်ပြီးလို့ရှင်သူဟိုဘက်မှာသွားရဲ့ချိန်ကြီးပေါ့နော်အဲ့လိုမျိုးတိတိချာချာပေါ့မရဲ့အဲ့လိုတိုင်းဝိုင်းတစ်ခုရှိရလေအဲ့လိုမိတ်ကပ်လိမ့်မယ်ဆိုရင်ဝိုင်းတဘောနဲ့ဝိုင်းဘယ်တော့မှမလိမ့်ဘူးပြီးလို့ရှိရင်ဝိုင်းနီနီနဲ့တိုင်ပင်နဲ့သူနဲ့တိုင်ပင်မှအဲ့လိုလွတ်တစ်ခုပေါ့နော်အဲ့လိုဖန်တီးယူကြရပေါ့ဟုတ်အော်တာဝင်တော့အရန်ကြီးရပေါ့အမအဲ့လိုလေဘာလို့ဆိုတော့ဒီ miss ဒီမြန်မာပြည်တပီလည်းမကတော့တကဘာလုံးကကြည့်နေရအရာ miss ဖြစ်နေရအတွက်ကြောင့်မလို့ဘာပဲဖြစ်ဖြစ်တစ်ခုခုချုပ်ရင်သွားရမှားသွားရဆိုရင်ဘယ်လိုလာမလဲဆိုတော့အဲ့လိုကိုယ်လိမ့်ပေးရလူပေါ့နော်သူလိမ့်ပေးရလူပေါ့အဲ့လိုသိချင်မှာပဲလေဘာတူတူကိုကိုအရန်တာဝန်ကြီးရပါတော့เนาะတခုခုဆိုရွှေရွှေလာမှာမိတ်ကပ်ဆရာရှိလာမှာလေမစ်ကာကြဘာမှမဖြစ်ပြင်ပေမဲ့ဒီမိတ်ကပ်ကဘူးလိမ့်မရလဲမလှဘူးဟွာဖြစ်တတ်တာဖြစ်တယ်ဆိုတော့မိတ်ကပ်ဆရာတူတူကိုတော့လာကြမှာပဲလေเนาะဟုတ်ဒီနေ့ဒါဖြစ်ပြီးရဲ့အတွက်ထဲမှာဆိုရင်เนาะဘဲဟာကိုအကြိုက်ဆုံးအကြိုက်ဆုံးကတော့စက်စမီအာအရန်စက်စမီကအရန်ကြိုက်တယ်တခုရှိရလေဝမ်အဲ့ဒီပွဲမသွားခင်မှာအဲ့စက်စမီကလည်းအရန်ရှာရခတ်တာစာကတည်းကပြီးလို့ရှိရင်ဝိုင်းအိပ်ပွဲမသွားခင်ကာလာတဆလုံးမှာလဲဝိုင်းကအလုပ်လေးစတင်ရခါကြတော့လေအဲတက်စမီရှာဖို့ကအရေးတော်တော်ခက်ခဲရပြီးလို့ရှိရင်လည်းအဲတက်စမီကယူသွားယူရယူသွားဒါပေမဲ့ဒီမှာမချစ်သွားဘူးဟိုရမှာပဲအဲ့လိုဖြေချပြီးအကောင်လုံးတစ်ခုချင်းစီအချိန်ပေးပြီးတော့ပေါ့နော်တည်တည်ချာလောက်ရရဲ့အတွက်ကြောင့်မလို့အဲ့ဟာလေးကဝိုင်းအတွက်အမှတ်တရရှိဆုံးတဲ့ဟိုပါပေါ့နော်အမှတ်တရဖြစ်ဆုံးတဲ့အရာလေးပေါ့ဟုတ်တချာဟာလေးလည်းရှိသေးရဲ့ဟိုစတုံးလေးထုံထားတဲ့ဟာလေးလေခရတ်တော်လေးနဲ့စတုံးထုံထားတဲ့ဟာလေးလည်းကြိုက်တယ်အဲ့ဟာလေးဆိုရင်လည်း I want reference တိတိကျကျရှာရဲရှာရင်မှသူနဲ့ like တဲ့ makeup တစ်ခုကိုစီစဉ်မှာပေါ့နော်ဒီစပင်လေးဖန်တီးပေးဖြစ်တာပေါ့နောက်တစ်ခုကဆိုတော့တင်ပေါ်ပေါ်မှာအမောက်လည်းတိမဲ့တင်တယ်ဟိုဟာလေး event တင်လာတဲ့ဟာလေးလေးအရန်အဲ့၃ခုကတော့ wine မမရရပါပဲဟုတ်အော် wine ကဒီပွဲစတဲ့ရာနဲ့ဟို national costume မပြိုင်ခင်ကြီးပေါ့နော်အဲ့ဒီတောက်လျှောက်လင်းခဲ့ရဟုတ်မိတ်ကပ်ဆရာကတော့ဝိုင်းတရားတလောက်ကတော့တရားဝင်တော့ခောက်ခွင့်မရှိဘူးတော့တိထားတာပေါ့နော်ဒါပေမဲ့လည်းကိုရီးကြားရောလည်းကိုရီးမစ်ကိုလာစီချင်တာပေါ့နော်ဆိုတော့ဘာဖြစ်ဖြစ်ပါတိရတိမမြင်စင်နေဆိုတဲ့စကားပုံလည်းရှိရလေနော်နီနီယာမျက်နှာကြလေးကအဲ့လိုအရန်လာတဲ့ပါအဓိကကလေနီနီယာအရန်ပြင်စရာမလိုနှစ်ကိုရုပ်ခံလေးရလည်းရှိတော့သူနည်းနည်းပပလို့အသက်နာတော့ပဲဝိုင်းအဲ့လိုပြုတ်ပြင်ပြစ်ကြများတာပေါ့နော်ဟုတ်အရန်ဆိုရင်တော့ကိုကြောင့်တခုခုဖြစ်သွားမှာကိုကြောင့်အဲ့လိုမျိုးဖြစ်သွားမှာလေကိုတိတ်ကြောက်တာဘာလဲဆိုတော့ကိုကြောင့်တခုခုဖြစ်တာတော့အဲ့လိုမျိုးလေးမဖြစ်ခံစေချင်ကိုပဲဖြစ်ခံလိုက်မှာကဲလောက်ပေးရတော့တော်တော်ကဲလောက်ပေးရတယ်နီနီကဂျာတလောမှာဟိုဟာတော်တော်ပြင်ပန်းပြီးတော့ဟိုဖြားဝါးတဲ့တခါဟိုဟာအမတို့တိမဲ့တင်တယ်ဟိုဟာသူ Instagram ဖိုတင်မှာတက်လာရဲ့သူ့ပုံလေးလေးတော်တော်မျက်နှာလေးဂျုံကြဝါးဆိုအဲ့တစ်ချိန်ကတော့ဝိုင်းတော်တော်ကဲပေးရတယ်အဲ့တစ်ချိန်ကကဲပြရလို့စေးဝဲရလဲအခက်ဆုံးချင်းအဲ့ဒီဟူးတမျိုးလုံးပေါ့နော်ဟူးတမျိုးလုံးဆိုင်ကက်တစီနဲ့ပတ်သွားရယ်ပြီးလို့ရှိရင်ဒီဘက်ကဝိုင်းဒီဘက်ကနီနီအမေဖုန်းဆက်တယ်ဘာစေးပါစေးကောင်းလဲလို့ပြောအဲ့နီနီမိကအဲ့ဒီစေးလေးညွှန်ပြရပေါ့နော်ဒါပေမဲ့ဟူးမျိုးမှာစေးကနည်းနည်းရှာရခက်တယ်ရှာရခက်တဲ့ခါကျတော့ဘလို့ဖြစ်လဲဆိုတော့
ซีนามิไม่ติยาตะคูบ่เนาะตัวอ่ะซีนามิไม่ติยาตะคูเยพี่รู้ชื่อชื่อดีอนาบูนซีอยู่ดีอาชิมาชาหาหาเอ้าอนาบูนซีไม่ชื่อเลยเปียยังใส่ตัวจ๋าว่ะเอลผิดตัวโหลกว่าเนี่ยโกใส่แล้วဝင်จี้มาเว้ยอสินเปียหาดิเว้ยยวยอยู่ได้มั้ยสอเอลยวยอยู่มาบ่นี่นี่เปลี่ยนมาเปลี่ยนแค่ไปอ่ะบ่เนาะเอ้าตูเนี่ยตอนแรกเราตีฉาเล่แค่ไปละอ่ะมาตูเนเน่เปลี่ยนมาหนิผิดละนี่เนี่ยโจซ่าอ้าทุ่มมูอ่ะลงว่าอําคันมาเว้ยวันตุ้ยปูด้วยลูกใหญ่ใต้มาอ๋อนี่เนี่ยตะเกเรโจซ่าไอ้หลูตูอะคูย่าไอ้สุเนี่ยแหละตะเกเรไทตันเลยแล้วโถ่เนี่ยเพราะฉะนั้นตูเปนบ้านน่ะเนี่ยตูย่าวายสุเนี่ยเลเวลอ่ะหนีญ่าเลยโถ่เนี่ยว่ะฮะโจซ่าอยู่ไหนแกอ่ะอย่าน่ะตาบ่มานี่ได้นี่ได้มั้ยfirst อําไลน์ပြောရစင်တော့นี่นี่อยู่เวนาวายาสิสินะบาลุเลยสัวตูดีดีปวยตะชอกลงมาปวยซะปวยซุ้มมาตูดีตูมาแท้เสยซ้าเปิ่นบันเนเสยซ้าเปิ่นบันเนพี่รู้ชินเสยซ้าแลโจซ้าเยเสยซ้ามะกะบาอซาปองมะๆซาโจซ้าเยบอมูตีมาบ่เนาะอำนาจเกยတော့วายอนิเนี่ยหมิ่นแม้สนเนาะเวนาဖြစ်สิจังนะだแม้แลตี้อะตางกันเนสันเนสัวแลชีตีเยเลยเนาะกันเนสันเนสันไดเลยสัวดี first runner อะยะวายสมมุติแลกูก็เปาะยาบาแลบายพี่ๆ first runner สัวแลมีมาบีมาเนาะอะไรမျိုးบ่မြန်မာပြည်မှာကြောက်လဲဝိုင်းဝိုင်းတို့အနေနဲ့ကြည့်မယ်ဆိုရင်တော့တိတ်မတွေ့ဘူးမတွေ့တယ်လို့လားလို့ပေါ့လေเนาะဟုတ်အမားကိုလည်းမြန်မာပါတချို့ဆိုရှင် online မှာတက်လာရတဲ့ဟာလေးဆိုရှင်သူ့အမူအရာလေးရာတက်တယ်ပေါ့เนาะဟုတ်ကိုယ်တိုင်ကအဲ့တော့ဘယ်လိုဖြစ်ခဲ့တယ်ကိုယ်တိုင်ကအခက်ကြီးမလားကိုယ်တိုင်ကကြောက်အမားရဲ့ဘာပဲဖြစ်ဖြစ်ပေါ့ကိုကကိုယ်တေတာမဟုတ်ပဲနဲ့တင်မနိုင်ငံမှာအဲ့လိုသွားပြီးတော့အဲ့လိုလောက်ခံရတဲ့ခါတော့တူတူကိုကစိတ်မကောင်းဖြစ်တာပေါ့เนาะဘာပဲဖြစ်ဖြစ်ကိုဟိုဗမာရဲ့စိတ်ကကြာကိုယ်ရရှိလာလို့ရှင်လဲဝယ်ခံပြသူများရရှိသွားလို့ရှင်လဲဝယ်ခံဖြစ်စေချင်တာပေါ့เนาะအဲ့လိုဆိုတော့အဲ့လိုနည်းနည်းလေးတော့စိတ်မကောင်းဖြစ်တဲ့အကိစ္စနဲ့ပတ်သက်ပြီးတော့ဝိုင်းနေမှာသာသာเนาะ last two standing ဖြစ်တဲ့အချိန်မှာဝိုင်း last two standing ဖြစ်တဲ့ကမှာအဲ့ဒီသူရဲ့ဟိုအနောက်ကဟိုဗာလဲပုတ်ဖင့်ပြီးအတန်နဲ့နီနီလေးအရဲ့ emotional နဲ့အာကိုယ်ရမှာအပေါ်နဲ့ကြည့်ပြီးခဲနေပြီးတကယ်တမ်းပြောလို့ရှင်တကယ်ခဲနေပြီးနောက်ဆုံးမှအော်အဲ့လိုမျိုးဘာနော်ဆိုတော့စိတ်တော့မကောင်းဘူးပေါ့နော်ဘာလို့ဆိုတော့ဝင်းနာတော့တကယ်ဖြစ်စီစင်တာပါဝိုင်းစိတ်နေပြီလို့ရှင်တော့ဝင်းနာတော့တကယ်ဖြစ်စီစင်တယ်သူပင်ပန်းထားတဲ့အရာနဲ့သူထိုက်တန်တဲ့အရာတစ်ခုတော့သူ့ကိုကောင်းကောင်းရစေချင်တာပေါ့ဒါပေမဲ့လည်းဝင်းနာစနဲ့လွဲချော်သွားတော့လည်းဒါတော့ကံတရားပဲပေါ့လေနော်ဟုတ်นี่นี่สุญาပြီးတော့ပြန်လာတဲ့အချိန်မှာကျတော့ကမလီယာဟွာဖြစ်နေရအဲ့ချိန်တော့သူပင်လဲအရန်ပင်ပန်းလဲသူလဲဘယ်လိုပြောမလဲဟွာไอ้เฉยมาดิ तू โกละ तू ว่าบ่ผิดเลยแล้วไม่ตีกูอ่ะยังต่งหีไปแล้วงูจินเลยพี่ไอ้ห่าไอ้เตยอ่ะดิไม่เข้าใจอยู่ชื่อมา तू สุนะสุยะหาดิ Global Beauty สุยะ तू MGY MGI Award ลําตีอันนี้กูย่าว่าแล้วไอ้ดอแล้วคุมปอกพี่งูเนี่ยครับ तू บ่ผิดเนี่ยแล้วบี้อ่ะจัดตามเนี่ยหอบปุ๊ยอ่ะ तू เปาะงูเนี่ยซะโอเคอกูโหลบ่เนาะปวยละชะลงมาวายปิ่มเมย์เมคอัพดิยอบ่เนาะเมคอัพดิยอดีสะเปียนอเปียนสินป้ายยอตบอจาไปแล้วเตยอุตาจิ้งกูแล้วที่อันเนี่ยเจซุติมาเลยแล้วพี่รู้สินี่นี่โหฉิไปดิโหลမျိုးวายก็เลยฉิไปบ่เหมียวเล่นมาเลยแล้วที่อันเนี่ยเปียวฉิมาเลยหอ